အဲကျွန်တော်အခုမိမတော်ယူတော့မှာအစ်စ်ကလေးယူတော့မှာဟုတ်မကြတော့ပါဘူးနောက်ကြရင်တွေ့ရမှာပါဘယ်ရမှမတည်မဲဘူးဆိုတော့သဘောတိုင်းပဲပေါ့နော်ပြီးတော့ရှင်းပြောရင်ကိုတွေးထားတဲ့အတိုင်းကိုထင်ထားတဲ့အတိုင်းတွေလည်းဖြစ်လာခဲ့တာမှမဟုတ်တာအဲ့တော့နောက်ပိုင်းကတော့အရန် serious ကြီးဟိုမှာဖြစ်ဘူးကိုအရန်ချစ်တယ်ကိုအရန်မျက်နှိုးတယ်ကိုအရန်ကိုဘေးနာထားခြင်းတဲ့လူတယောက်ကိုဆွဲခေါ်လိုက်တယ်ဒီသဘောလေးပါပဲအဲ့တော့သူလည်းကိုအဲ့လိုစိတ်ကလေးထားပေးနိုင်ရင်တော့ဒေဒီပန်သဆုံးတော့ဒါကြောင့်ကျွန်တော်လည်းသူ့ကိုအမြဲတမ်းပြောလို့ရှိပါရဲ့အဓိကရွေးချယ်လိုက်တာသည်လို့မင်းရဲ့လက်ပေါ်မှာပဲငါဥချခြင်းတယ်ငါရှော့ခြင်းတယ်ဒါပါပဲဟုတ်ကဲ့ကျွန်တော်ကအခုဒီကားမှာကြတော့အဲ့လိုပေါ့ gang style လိုမျိုးအဲ့လိုဘယ်လိုခေါ်မလဲ yakuza လိုမျိုးအဲ့လိုမျိုးသူ့ဟာသူရှိတဲ့လူတယောက်ကသားသပဲ့လိုလူတပဲ့လိုလူတယောက်ပေါ့ဟုတ်ကဲ့အဲကျွန်တော်တို့ကတော့ဟိုကြိုက်လားဆိုတော့ဇက်ကလေးကတော့ကောင်းတယ်ဗျဘာသာမနေ့ကကျွန်တော်ဖတ်ကြည့်လိုက်တော့လေမနေ့ကရတော့ကျွန်တော်အဲ့ဒါဖတ်ကြည့်လိုက်တဲ့အချိန်မှာတော်တော်လေးကောင်းတယ်ပါဝင်သူအားလုံးရဲ့နေရာလေးတွေအကုန်လုံးလည်းပေါ်လွင်ကြမှာထင်ပါတယ်တော်တော်လေးကောင်းပါတယ်ဟုတ်ကဲ့အဲကျွန်တော်အခုမိမတော်ယူတော့မှာအစ်စ်ကလေးယူတော့မှာဟုတ်မကြတော့ပါဘူးနောက်ကြရင်တွေ့ရမှာပါအာဆေးဘေးမယူလည်းပါသလိုချစ်တာလည်းပါပေါ့အဓိကတော့အချစ်ကတော့မိန်းပေါ့နော်အဲ့အချစ်ကနောက်ပိုင်းမှာပဲကျန်တာတွေကပေါက်ဖွားလာတာပါအဲအဲ့တော့ဘယ်လိုလဲဆိုတော့လောကကြီးမှာဟိုဘယ်လိုခေါ်မလဲဘယ်ရမှမတည်မဲဘူးဆိုတော့သဘောတိုင်းပဲပေါ့နော်ပြီးတော့ရှင်းပြောရင်ကိုတွေးထားတဲ့အတိုင်းကိုထင်ထားတဲ့အတိုင်းတွေလည်းဖြစ်လာခဲ့တာမှမဟုတ်တာအဲ့တော့နောက်ပိုင်းကတော့အရန် serious ကြီးဟိုမှာမဖြစ်ဘူးကိုအရန်ချစ်တယ်ကိုအရန်မျက်နှိုးတယ်ကိုအရန်ကိုဘေးနာထားခြင်းတဲ့လူတယောက်ကိုဆွဲခေါ်လိုက်တယ်ဒီသဘောလေးပါပဲအဲ့တော့သူလည်းကိုအဲ့လိုစိတ်ကလေးထားပေးနိုင်ရင်တော့ဒေဒီပန်သဆုံးတော့ကျွန်တော်လည်းသူ့ကိုအမြဲတမ်းပြောလို့ရှိပါရဲ့အဓိကရွေးချယ်လိုက်တာသည်လို့မင်းရဲ့လက်ပေါ်မှာပဲငါဥချခြင်းတယ်ငါရှော့ခြင်းတယ်ဒါပါပဲဟုတ်ကဲ့တမီးကြီးတွေကကြတော့တော့ကြွေးတိပြဆက်ရတယ်ကိုဘောပေါ့ဟိုမိဘတွေကကြွေးဟောင်းပြဆက်တော့အခုလူတွေလာတာအဲ့ဒါတော့ကျွန်တော်ကအဲ့လောက်ကြည့်တော့မတွေးဘူးပြဘာလို့ဟိုမကောင်းတာတွေခံရရလဲကျွန်တော်ကဩငငငါဆိုးခဲ့လို့ဒါကိုဒီဘွားမှာကိုသိရတာဟောနော်အရင်ဘွားဟာရကိုလည်းမသိဘူးပေါ့အရင်ဘွားရင်းနဲ့ဆက်ဆက်ရင်ဆက်ဆက်နေမှာပေါ့ဒါမဲ့အခုကိုကရှင်းပြောရင်ကောင်းအောင်နေနေတော်တော်ကြာခဲ့ပြီရှင်းပြောရင်ဒီရုပ်ရှင်လောကကိုကျွန်တော်စရောက်တဲ့သက်ကရစ်2000ခဲကကျွန်တော်ကောင်းအောင်နေခဲ့တာဥကျော်ရဲ့အဆုံးအမရင်းနဲ့ပေါ့နော်အဲသူတို့အဆုံးအမရင်းနဲ့ကျွန်တော်နေခဲ့တော့ရှင်းပြောရင်ဒီဘဝရဲ့ဘယ်လိုခေါ်မလဲတန်တရာလဲတာတွေရောအဲ့ရှစ်စင်တွေပေါ့အဲ့ဒါတွေကိုเนเนအရင်ခလေးဘွားတဲ့ဆိုင်တော်တော်လေးကြီးတက်လာတယ်ထင်တာပဲအဲ့လိုလေးကြီးတက်လာတဲ့ခါကျတော့တချို့ဟာလေးကပါပါလေးနဲ့တိတိလေးပါဟုတ်အဲဘဝမှာကျွန်တော်ကအဲ့ဒါကြီးကကုံဆုံးဝကြီးကကုံဆုံးဝကြီးပါလေအကုန်လုံးဆုံးရှုံးပြီးသွားပြီဆုံးရှုံးဘူးသွားပြီအဲ့တော့အဲ့ထက်ကြီးကျယ်ပြီးတော့ဆုံးရှုံးမှုတွေပါညာဆိုတာလဲဖြစ်လာဖို့မရှိတော့ဘူးထင်တာပဲဒါမဲ့အခုဒီနောက်ဆုံးအခုကောင်မလေးပေါ့သူတော့ကျွန်တော်ပြောထားတာရှင်းပြောရင်အခုတွေ့ကြပြီချစ်ကြပြီလက်တွဲဖို့ထီရှူရကြသည်သွားကြသည်ဒါမဲ့ဒီလမ်းပေါ်မှာကိုယ့်ဘက်ကိုလည်းစိတ်ချဖို့ပြောသလိုသူ့ဘက်ကိုလည်းစိတ်ချရင်လည်းကျွန်တော်ဒီတစ်ခုပါပဲဟုတ်အစာဆုံးအကုန်ပြီးပါတယ်ဟုတ်အဲသူယုံကြည်တာတော့ကျွန်တော်ဖုန်းကဟိုပါပေါ့ဘယ်လိုပြောရမလဲတစ်နှစ်နေလို့အပြင်ဖုန်းကောတကောမလာဘူးကျွန်တော်နဲ့ရင်းနှီးတဲ့ရုပ်ရှင်အတိုင်းဝိုင်းလူရယ်ဒီဇကားရိုက်အလုတ်လာတဲ့လူရယ်ဒီလူတွေတော့ပဲကျွန်တော်ရှိဖုန်းဆက်တာကြံတာကျွန်တော်မှာဖုန်းဝင်တာမရှိဘူးပြီးတော့ကျွန်တော်ရဲ့ဟိုပါ Facebook ဆိုလည်းအဲ့လိုပဲတနှစ်နေလို့အဲ့လိုမျိုးကျွန်တော်နဲ့ဇကားပြောတဲ့အဲ့လိုကောင်းမလေးလာစာပို့တာတို့ဘာတို့အဲ့လိုမျိုးမရှိဘူးတကယ်လို့အဲ့လိုတွေလာပို့ထားရင်လည်းကျွန်တော်အများသောအားဖြင့်ကျွန်တော်ပြန်မဖြေဘူးလက်မကြီးကြီးကောက်ထောင်ပြည်တယ်ဟုတ်ပါဟုတ်အဲ့ဒီသတိစကားကတော့ဘယ်လိုလဲဆိုတော့ဟွာပေါ့ဟိုခုနပြောသလိုပွဲလွန်တဲ့နေ့အစီသူ့လက်ပေါ်မှာပဲရှော့ခြင်းနဲ့ဆိုတဲ့ဟာတစ်ခုပဲပြီးနောက်တစ်ခုကရှင်းပြောရင်အရန်တော့မများပါဘူးဒါပေမဲ့ကျွန်တော်ရဲ့ပိုင်ဆိုင်မှုလေးကျွန်တော်ရှိတာပါနော်ဒါ၄အားလုံးဒီကျွန်တော်အခုဖုတ်ခွင်းနဲ့ရှော့ဝိုင်းဘသူယူရမယ်ဘသူပေးခဲ့ရမယ်ဆိုတော့ကျွန်တော်အရင်ဟို Facebook မှာလည်းတင်ပြပါတယ်ဒါမဲ့ဒါကြတော့အခုစိတ်အေးရပြီလေကိုတခုဖြစ်သွားရင်သူရမှာပေါ့ပြီးရတယ်ဟုတ်ဘူးလားလူတွေစိတ်ကတော့ခမန်းခတ်တာပေါ့ဒီခေတ်ပိုဆိုးတာပေါ့ဒါမဲ့ဘယ်လိုပဲဖြစ်ပါကိုဘက်ကအတတ်နိုင်ဆုံးနဲ့အကောင်းဆုံး
စိတ်ကိုရှော့ချပြီးတော့လူကြီးပီတာပေးလိုက်ရမှာပေါ့ကျွန်တော်ကရှင်းပြောရင်သူတည်း10နှစ်လောက်ကြီးရယ်လေအဲ10နှစ်ကွာချမ်းကဘာရှိတယ်လဲဆိုတော့အတွေးခေါ်ယူဆတော့အများကြီး꽌ရပါပေါ့ဒါပေမဲ့꽌ရခါကျတော့ဟိုကျွန်တော်လည်းဒိတ်အောင်နေတဲ့ဟိုဂျင်လူကြီးမှမဟုတ်တာနော်အဲ့လိုမဟုတ်တော့ရှင်းပြောရင်တချို့ဟာလေးကြလဲနားလဲပြီး OK သလိုတချို့ဟာကြလဲ no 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 ဒါလောက်ရင်တော့ဒီလိုတော့ဖြစ်တတ်တယ်အကျိုးဆက်ကိုမယုံရင်စောင့်ကြည့်လိုက်ဖြစ်ကိုဖြစ်လိမ့်မယ်ဆိုပြီးဟိုပြပြရလေတော့ရှိတာပေါ့နော်ဒါပေမဲ့အဲ့ဒါကြီးကိုနာခံရမယ်ကိုပြောတဲ့အတိုင်းလက်ခံရမယ်လို့လည်းသူ့ကိုမပြောဘူးဟိုဟာကိုယ့်အကူဖြစ်လာတဲ့ခါကျရင်အမှစဉ်းစားကြည့်လိုက်ဆုံးဖြတ်ကြည့်လိုက်လို့ဟုတ်တဲ့ခါကျရင်အလိုလိုလက်ခံပါလိမ့်မယ်အဲ့ဒါဘဝတင်တဲ့သင်ငန်းစာပဲလို့ကျွန်တော်အဲ့လိုပဲသူပြောလို့ရှိပါတယ်ဟုတ်